မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအလေးတွေကတော့လောင်းလုံမြို့နယ်နေရာ၅ခုမှာတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်တေဆုံးဒဏ်ရာရများကတဝဲစစ်စေးရုံကိုလည်းပို့ဆောင်ထားပြီးကရင်မဆန့်ဖြစ်နေတဲ့ဆိုတဲ့သတင်းရဲ့ကျမ်းပတ်စစ်ကောင်စီကျူးလွန်တဲ့ဆေးရဆွေးမှုတွေကိုခွင့်လွှတ်ပေးစရာတကွမ်းမမရှိကြောင်း NUG ယာယီတမရာကြီးဒီဝါလာရှိလာပြောကြားခဲ့တဲ့သတင်းနဲ့ကိုမင်းမော်ကွယ်ရဲ့ဂီတာလီလံပွဲကိုအားပေးဝင်းရံကြဖို့တောင်းဆိုလာတဲ့မတ်ပန်စေလိုတို့ရဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။ပထမအဦးဆုံးအနေနဲ့တနင်္လာရီတိုင်းလောင်းလုံးမြို့နယ်မှာစစ်ကောင်စီတောက်တိုင်၃နေရာနဲ့စစ်ကောင်စီရင်နှင်းတစ်ခုကိုမနေ့ကဒီဇင်ဘာလ၄ရက်နေ့ည၁၀နာရီဝန်းကျင်မှာဒေသကာကွယ်တပ်တွေကပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။မမကန်နေမြေရဲစခန်းနဲ့စစ်ကောင်စီတပ်ဆွဲထားတဲ့လောင်းလုံးမြေစင်ဦးစီးဌာနရုံကိုတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်ဘက်ကတေဆုံးမှုများပြခဲ့လို့ဆိုပါတယ်။မနေ့ညကတနက်တန်တွေကိုစုညံနေရောမမကန်ရဲစခန်းနဲ့စစ်ကောင်စီတပ်ဆွဲတဲ့လောင်းလုံးမြေစင်ရုံတပြိုင်နက်တည်းတိုက်ခိုက်ခံရလို့သိရတယ်။စစ်တပ်ဘက်ကထိခိုက်တေဆုံးများတယ်။တည်တဲ့သူတွေနဲ့ဒဏ်ရာရသူတွေကိုအရေးပေါ်လူနာသင်ရင်တွေနဲ့ပို့ရတာတညာလုံးစစ်တပ်ကလုပ်တွေရှုံနေကြတယ်လို့လောင်းလုံးဒေသခံတို့က ARV တိုင်းကိုပြောကြားထားတာပါစီအိုစုဘက်ကအထိနာတာကြောင့်၎င်းနေရာကိုတဝဲခြေဆိုင်စစ်တပ်ဘက်ကစစ်ကူပေးလာရောက်တဲ့စစ်ရင်တန်း6စီးကိုလည်းမောင်းမကန်တုံးထက်ကွေမှာစောင့်ကြိုတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ရင်တစီမီးလောင်ခဲ့ကြောင်းသိရပါတယ်အဲ့ဒီမောင်းမကန်ဘက်မှာဖြစ်နေတာကိုသူတို့စစ်ကောင်စီဘက်ကစစ်ကူပေးလာတဲ့ကားတွေကိုတုံးထက်ကွေကနေစောင့်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့လို့ထိခိုက်တေဆုံးတွေထပ်များတယ်လူတွေလည်းထိတယ်စစ်ကားလည်းမီးလောင်သွားတယ်လို့တဝဲခိုင်ပီဒီအက်တဲ့ရင်နဲ့နီးစပ်သူတို့က ARD တိုင်းကိုပြောကြားထားတာပါဒါအပြင်ယမန်နေ့ညပိုင်းမှာပဲလောင်းလုံးမြို့နယ်မြေကြီးပူစောတီခေါင်းဆောင်နေထိုင်တဲ့ဦးလေးလေးပူစောတီစကန်ကိုတိုက်ခိုက်ခဲ့ပြီးတပ်ကူရောက်လာတဲ့စစ်ကောင်စီရင်နှန်းကိုလည်းကရင်ကြီးရွာနီးမှာထပ်မံတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်မင်းကစစ်ကောင်စီဘက်ကလမ်းကြောင်းတစ်ခုနဲ့စစ်ကူလာတာတော်လိုင်းရေးဖွဲ့တွေဘက်ကဖြန့်ပြီးတိုက်တာလောင်းလုံးမြို့ပေါ်ပဲစစ်ကောင်စီတပ်ဆွဲနေရာတွေကိုတိုက်တယ်ဦးလေးလေးဆိုတာကအိမ်ရောပူစကန်ရောတွဲဖွင့်ထားတာနာမည်ကြီးပူစောတီသူ့အိမ်ကိုဝင်တိုက်တာမှသူတို့မသိဘူးသူစီစစ်ကူလာတဲ့စစ်ကောင်စီတပ်ကိုကရင်ကြီးရွာနာမှာစောင့်တိုက်ခိုက်လို့အဲ့ဒီမှာလည်းထိတာတွေရှိတယ်လို့တဝဲခိုင် PDF နဲ့နီးစပ်သူကဆက်လက်ပြောပါရယ်။မင်းညကလည်းလောင်းလုံးမြို့နယ်နေရာအများပြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ဒေဆုံးဒဏ်ရာရမှုများလာကြောင်းတဝဲမြို့ခြေဆိုင် MS 7တပ်စေုံကရင်တရာမှာကရင်မဆန့်တဲ့အထိပို့ဆောင်ကူတာမှုများပြားနေကြောင်းလည်းသိရပါရယ်။ဒဏ်ရာစစ်ကောင်စီတပ်သားတွေနဲ့ဒေဆုံးတဲ့စစ်ကောင်စီတပ်သားတွေလောင်းတွေကိုတဝဲစစ်စေးုံကိုမင်းညကလည်းအခေါက်ခေါက်ပို့ရတာ။အဲ့ဒီစစ်စေးုံမှာလူနာထားဖို့ကရင်မဆန့်တော့ဘူးလို့သိရတယ်လို့တဝဲဒေသခံတို့ကပြောပါရယ်ဆိုပါတိုက်ခိုက်မှုကိုလေတွန်လိုင်းအင်အားစုတွေဘက်ကထုတ်ပြန်ထားခြင်းမရှိသေးပါဘူးတိုက်ခိုက်ခံရပြီးနောက်ပြစ်ခတ်မှုဖြစ်ပွားတဲ့နေရာနီးတဝိုင်မှာလေတဘောစိရွာကရင်ကြီးရွာနီးမှာစစ်ကောင်စီတပ်တွေကတောင်းင်းရှာဖွေမှုများလှုပ်ဆောင်ခဲ့ကြောင်းကိုလေဒေသခံများကပြောပါရယ်ဆက်လက်ပြီးနောက်ထပ်သတင်းအကြောင်းအလေးကတော့ကျမ်းမစစ်ကောင်စီကျူးလွန်ခဲ့တဲ့ဆေးရဆွေးမှုတွေနဲ့ပတ်သက်ပြီးခွင့်လွှတ်ပေးစရာနားလည်ပေးစရာတကွမ်းမမရှိဘူးလို့အမျိုးသားညီညွတ်ရေးဆိုရာယာယီတမရာကြီးဒူဝါလာရှိလာကအမျိုးသားညီညွတ်ရေးဆိုရာ89ချိန်မြောက်အစိုးရဖွဲ့အစည်းအဝေးမှာပြောကြားသွားခဲ့ပါရယ်လွန်ခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ Rider Next စီစဉ်မှာကမ္ဘာကောင်းဆောင်တွေစီးပွားရေးပညာရှင်တွေနဲ့စီးပွားရေးသမားတွေပါဝင်တဲ့ညီလာခံမှာကျမ်းပတ်စစ်ကောင်စီနဲ့ပတ်သက်ပြီးတွေ့ဆုံဆွေးနွေးအချက်5ချက်ကိုပြောဆိုခဲ့ရမှာပြည်သူလူထုရဲ့စိုးရိမ်ပူပန်မှုတွေနဲ့ပတ်သက်ပြီးရှင်းလင်းပြောဆိုခဲ့ရမှာ၎င်းကထည့်သွင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်ပြည်သူလူထုစိုးရိမ်ပူပန်နေတဲ့ကိစ္စကိုပြောခြင်းပါတယ်လူထုအားစေအုပ်စုကိုသူတို့ကျူးလွန်ခဲ့တဲ့ဆေးရဆွေးမှုတွေအတွက်ပြစ်ဒဏ်ကင်းလွတ်ခွင့်ပေးဖို့ကျွန်တော်တို့မျိုးသားညီညွတ်ရေးဆိုရာကစဉ်းစားကန်းထုတ်နေပြီလားလို့ထင်မြင်နေကြပါတယ်ကျမ်းပဲစစ်ကောင်စီကကျူးလွန်တဲ့ဆေးရဆွေးမှုတွေဟာခွင့်လွှတ်နိုင်စရာနားလည်ပေးခြင်းစရာတကွမ်းမမရှိပါဘူးကျွန်တော်တို့ဆိုရရဲ့မူဝါဒလမ်းစဉ်ကလည်းတရားမျှတမှုအတွက်တော်လန်တိုက်ပွဲဝင်နေခြင်းလမ်းစဉ်ဖြစ်တယ်ဆိုတာသိပြီးဖြစ်ပါတယ်လို့ယာယီသမရာကြီးဒူဝါလာရှိလာကပြောကြားခဲ့တာပါကျမ်းပဲစစ်ကောင်စီနဲ့တွဲဆောင်ဆွေးနွေးနိုင်တဲ့နံပါတ်၁ပြည်သူကိုတပ်ဖြတ်နေမှုများချက်ချင်းရပ်တန့်ရင်နံပါတ်၂တပ်မတော်ကနိုင်ငံရေးကနေလုံးဝစွန့်ခွာရင်နံပါတ်၃နိုင်ငံတကာကူညီများကိုနှောက်ယှက်အသာစီမပြုလုပ်ရင်နံပါတ်၄2008ဖွဲ့စည်းပုံခြေကဥပဒေကိုလုံးဝဖျက်သိမ်းရင်နံပါတ်5နိုင်ငံတကာကကြောင်းဝင်ဆောင်ရွက်ပေးရမယ်ဝယ်ဖြစ်ပါတယ်စစ်တပ်ကိုနိုင်ငံရေးတဲ့ကအပြည်တိုင်းထုတ်ပယ်ဖို့အာမခံချက်ရှိတဲ့အခြေအနေအထိကျွန်တော်တို့စူးစမ်းလုံဆောင်ဖို့ဖြစ်တယ်အနာဂတ်မှာဖြစ်ထွန်းလာမယ့် Federal တပ်မတော်ဟာ Professional တပ်မတော်ဖြစ်ရလိမ့်မယ်ယခုမြန်မာစစ်တပ်လိုနိုင်ငံရေးနဲ့အမြဲတမ်းပါဝင်နေတာမျိုးလုံးဝလက်မခံနိုင်ပါဘူးလို့ NUG ယာယီတမရာကြီးဒူဝါလာရှိလာကပြောကြားခဲ့ပါတယ်စစ်အာဏာရှင်အမြဲပြတ်တုတ်တင်ချိန်မုံရေးအတွက်တော်လိုင်းမှာရွရွချွံချွံတိုက်ပွဲဝင်ခဲ့တဲ့သူရဲကောင်တွေအာဇာနည်တွေကိုအမြဲတမ်းစင်တဆိုင်ဦးညွတ်နေမိဖြစ်ကြောင်းတော်လိုင်းရဲဘော်တွေရဲ့အသက်ပေးဆွန့်လွတ်နှင်နာခံမှုများကိုအကျိုးမဲ့အလဲဟတ်တာမဖြစ်တော့စူးစမ်းလှုပ်ဆောင်နေကြမှာဖြစ်ကြောင်း၎င်းကတိုက်တွန်းပြောဆိုထားပါတယ်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်းကြောင်းအလေးကတော့ပြည်သူ့မင်းသားရဲ့ပထမဆုံး project လေးကိုဝန်းရံပေးကြပါအောင်လို့မတ်ပန်စဲလိုတိုက်တွန်းလာတဲ့တင်းလေးပဲဖြစ်ပါတယ်။ကိုကျော်မင်းမော်ကိုရဲ့မွေးနေ့မှာပြုလုပ်ခဲ့တဲ့ကိုကျော်နဲ့ဖွားဖက်လို့ပြောလို့ရတဲ့ဂီတာကိုကျော်နဲ့အတူနှစ်ပေါင်း20ကျော်အတူဖြတ်တန်းခဲ့တဲ့ဂီတာဆေယာနာယူရီကြောင့်ရှောင်းတင်းရခြင်းမှာတော့ပေါအောင်ယူလာခဲ့တဲ့တန်ရုံးစင်ကြီးခဲ့ရတဲ့ဂီတာဒီဂီတာလေးနဲ့မြို့ပြယူကြီးတွေအတွက်ရံမုံငွေရှာဖွေပေးဖို့စူးစမ်းနေတဲ့ကိုကျော်ရဲ့စိတ်ဆန္ဒလေးအရာထင်အောင်ဝိုင်းဝန်းပါဝင်ပေးကြဖို့တိုက်တွန်းပါတယ်ဆိုတာ
မဘတ်စေလူကတော့အခုလိုရေးသားလာခဲ့တာပဲဖြစ်ပါရယ်လမ်းမတစ်စောင်ကိုလည်းဒေါ်လာ20ဖြစ်ပြီးမြို့ပြလမ်းမတွေထဲလူငယ်တွေရဲ့ဂီတာတန်တွေပြန်လည်လွှမ်းခြုံနိုင်ဖို့ပြည်သူမင်းသားမြို့ပြညဂီတာတန်များ project မှာဝင်းရံပေးကြပါစို့ဆိုကလက်မှတ်ဝယ်ယူပေးကြဖို့ကိုတိုက်တွန်းနှိုးဆော်ထားတာပဲဖြစ်ပါရယ်ဒီသတင်းကြောင့်အလေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုရောစိတ်ပါကျန်းမာချမ်းသာကြပါစေခင်ဗျာ